ချူချူအစီအစဉ်တော်မူနဲ့တိကျမှန်ကန်တဲ့သတင်းတွေကိုအချိန်နဲ့တည်းကြီးကြိုးစားချုပ်နဲ့တင်ဆက်ပေးပြီးဤသူကြောင့်မြို့ပန်းကဆက်လက်အတန်းထိုင်နေပါရဲ့ရှင်ဒီပေါ်ဦးနဲ့တိုင်ဆိုင်နေတဲ့ကောင်